ခုနှစ်လတာကာလအတွင်းပြည်ပသို့ပဲတန်ချိန်89000ကျော်တင်ပို့ထားဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ယခုဗန္နာနေ့ရဲ့ခုနှစ်လတာကာလအတွင်းပြည်ပကိုပဲတန်ချိန်89000ကျော်တင်ပို့ထားပြီးအမေရိကန်ဒေါ်လာ900.89ရရှိထားတယ်လို့စီးပွားရေးနဲ့ကုသရေးဝယ်ရေးဝန်ကြီးဌာနရဲ့စာရင်းတွေကသိရပါတယ်။ပြည်ပကိုပင်လယ်ရေကြောင်းကနေပဲမျိုးစုံတင်ပို့မှုတန်ချိန်9,500ကျော်နဲ့နယ်စပ်ကနေတန်13,000ကျော်တင်ပို့ထားတာဖြစ်ပါတယ်။ပင်လယ်ရေကြောင်းတင်ပို့မှုကနေဝင်ငွေကန်ဒေါ်လာတန်600ကျော်နဲ့နယ်စပ်တင်ပို့မှုကနေတန်100နီးပါးရရှိထားတာပဲဖြစ်ပါတယ်။ဒီဘဏ္ဍာနှစ်အတွင်းမှာပဲဒီစိန်ကိုအများဆုံးတင်ပို့ထားတာဖြစ်ပြီးတန်ချိန်35,000ကျော်အထိရှိပါတယ်။မြန်မာနိုင်ငံမှာအဓိကတည်နံတွေအနေနဲ့စပါး၊ပြောင်း၊မြေပဲ၊နှံ၊နေကြောင်း၊ပဲမျိုးမျိုး၊ဝါကြံတို့ကိုစိုက်ပျိုးပြီးတနိုင်ငံလုံးရဲ့စိုက်ပျိုးထုတ်လုပ်မှုမှာတော့ပဲမျိုးမျိုးစိုက်ပျိုးထုတ်လုပ်မှုကဒုတိယအများဆုံးဖြစ်ပါတယ်။အဓိကစိုက်ပျိုးတဲ့ပဲတွေကမတ်ပဲ၊ပဲဒီစိန်၊ပဲစင်းငုံများဖြစ်ပြီးပဲလုံးမြေထောက်ပဲထောပတ်ပဲပဲရင်ကလပ်ပဲပဲပုံစရော့ပဲနဲ့ချားပဲတွေကိုလည်းစိုက်ပျိုးကြတယ်လို့သိရပါတယ်။မြမနိုင်ငံကနေပြည်ပကိုတင်ပို့တဲ့ပို့ကုန်အများစုဟာလဲယာထွက်ကုန်ပစ္စည်းတွေဖြစ်ပြီးပဲမျိုးစုံတင်ပို့မှုဟာလည်းအဓိကပို့ကုန်သမဲဖြစ်ပါတယ်ရှင်။